ဲဒုတိယပိုင်းနေရာဖြင့်ခုနတုန်းကပြောခဲ့တဲ့နာမိုင်းဆိုင်ရာရှေးကြောင်ရွတ်ဆောင်တတ်သောဖတ္တစေနာဝိညာဉ်ဆိုတဲ့တဘောတရားတို့သည်ဖတ္တဆိုတဲ့တွေ့ထိမှုဘယ်ကနေဖြစ်ပေါ်လာသလဲဝိညာဉ်ဆိုတဲ့သိမှုဘယ်ကနေဖြစ်ပေါ်လာသလဲအဲ့ဒီသိမှုတွေတွေ့ထိမှုတွေကိုဘယ်သူကအစိုးရသလဲဆိုတော့ဣန္ဒြိယပစ္စည်းမှာမြတ်စွာဘုရားကဣန္ဒြိယပစ္စယောတိသက္ခုံတရိယံသကုဝိညာဏတဣန္ဒြိယပစ္စေနပစ္စယောသကုဝိညာဉ်လို့ခေါ်တဲ့မြင်သည့်စိတ်ကိုသက္ခုံတရေလို့ခေါ်သောသကုပတာရယုတ်ကအစိုးရတယ်မျက်စိဆိုတဲ့မျက်စိအကြည်ဓာတ်ကြောင့်သာလျင်မြင်သည့်စိတ်ဟာဖြစ်ပေါ်ခွင့်ရမျက်စိပတာရသကုပတာရလို့ခေါ်တဲ့မျက်စိအကြည်ဓာတ်အားကောင်းရင်ကောင်းသလောက်မြင်သိမှုဟာလည်းပြတ်ပြတ်သားသားမြင်ရမျက်စိကဝါနေရင်မြင်သိမှုလည်းဝါတတာပဲမျက်စိကမှုန်နေရင်မြင်သိမှုဟာလည်းမှုန်နေတယ်ဒီတော့မြင်သိမှုကိုဘသူအစိုးရတယ်လဲဘသူကအုပ်ချုပ်တယ်လဲဘသူကဖြစ်ပေါ်အောင်ဖန်တီးတယ်လဲဒါနိဒ္ဒယပစ္စည်းတော့ကလည်းတွေ့ခဲ့ပြီးပြီသက္ကုန်တရိယံသက္ကုဝိညာဏဓာတုယတန်တမြုတ်ကနိသဓမ္မနံနိဒ္ဒယပစ္စေနပစ္စယောဆိုပြီးတော့တွေ့ခဲ့ပြီးပါပြီသက္ခာယရဏသက္ကုဝိညာဏဓာတုယတန်တမြုတ်ကနိသဓမ္မနံနိဒ္ဒယပစ္စေနပစ္စယောပါဠိမရုပ်ခဲ့လို့သာအဲ့ဒီတော့ကမြင်သိစိတ်ဒီမျက်စိကိုမိ၍ဖြစ်တယ်ဆိုတာပြောခဲ့အဲ့ဒီအမိပြုခြင်းဆိုတဲ့နိဒ္ဒယတဘာဝရှိအမိပြုခံရခြင်းဆိုတဲ့နိဒ္ဒယတဘာဝဟာအခုဣန္ဒြိယဆိုတဲ့သဘောနဲ့လည်းအတူတူပါပဲဣန္ဒြိယအစိုးရတယ်အမိပဲကွာတယ်သဘောတရားကွာတဲ့အတွက်အမိပဲကွာတယ်ရလာတဲ့ရလက်ပိုင်းဆိုင်ရာအတူတူပဲမြင်သည့်စိတ်ကိုမြင်သည့်စိတ်ကိုဖြစ်ပေါ်စေတာမျက်စိအကြည်ဓာတ်မြင်သည့်စိတ်ကိုဖြစ်ပေါ်စေတဲ့မျက်စိအကြည်ဓာတ်ဒီမြင်သိစိတ်ကိုဖြစ်ပေါ်စေသောကြောင့်မြင်သိစိတ်ဒီမျက်စိကြည့်တတ်ကိုမှီ၍ဖြစ်သောကြောင့်နိဒ္ဒယဆိုတဲ့အမိရသလိုမျက်စိအကြည့်ဓာတ်အာကောင်းရင်ကောင်းသလောက်မြင်သိမှုဟာလည်းအာကောင်းတဲ့အတွက်မြင်သိမှုကိုမျက်စိအကြည့်ဓာတ်ကအစိုးရခြင်းရှိတဲ့အတွက်ဣန္ဒြိယဆိုတဲ့အမိလည်းထပ်ပြီးတော့ပေးပါတယ်သဘောတရားကအတူတူပဲစွန့်ရတ္တိအားလျော်စွာအမိနှမျိုးခွာခြားသွားတယ်နှမျိုးမကပါဘူးနိဒ္ဒယနောက်မှာပုရိသာတဆိုပြီးတော့ဒီတိုင်းပဲသွားသေးတယ်ပုရိသာတဆိုတဲ့မျက်စိရုပ်ကိုအမိပြုပြီးတော့မြင်သိစိတ်ဖြစ်သောကြောင့်မြင်သိစိတ်ရဲ့ရှေ့မှာမျက်စိရုပ်ဟာရှေ့နာကကပ်ပြီးဖြစ်ပေါ်ခွင့်ရတဲ့အတွက်ကြောင့်ဖြစ်ပေါ်ရသောကြောင့်ပုရိသာတရှေ့ကဖြစ်ပေါ်စေတဲ့ရှေ့ကကျေးဇူးရှင်ရှေ့ကဖြစ်နေတဲ့ကျေးဇူးရှင်ဆိုပြီးတော့အဲ့ဒီသဘောမှလည်းပဲအတူတူပါပဲသဘောတရားတစ်ခုတည်းကိုပဲဆက်ွယ်ချက်အရေးသွေး၃ခုဖြစ်နေတဲ့အတွက်ကြောင့်နိဒ္ဒယပုရိသာတဣန္ဒြိယဆိုပြီးအမိ၃မျိုးပေးလိုက်တာဒီတော့မြင်သိစိတ်ဟာသိမှုဟာဒီအကြောင်းကြောင့်ဖြစ်တယ်ဆိုရင်သိမှုကိုမဖြစ်ပေါ်ဖို့အတွက်ဒီအကြောင်းတရားကိုတာဒီမှုကိုမဖြစ်ပေါ်ဖို့အတွက်ဒီအကြောင်းတရားကိုကိုတားမြစ်လိုက်လို့ရှိရင်တိမှုဆိုတာမဖြစ်ပေါ်တော့တိမှုမဖြစ်ပေါ်ရင်ထိမှုလည်းမဖြစ်ပေါ်တော့ထိမှုတိမှုမရှိရင်လှုပ်ရှားမှုလည်းမရှိတော့ဒါဆိုရင်ဣန္ဒြိယပစ္စည်းမှာတိမှုကိုဖြစ်ပေါ်စေတဲ့အစိုးရတဲ့အကြောင်းဘယ်နှမျိုးလဲဆိုတော့၅မျိုးတွေ့ရတယ်သက္ခုံဒရေသောဒိန္ဒရေဂာနိန္ဒရေဇေဝိန္ဒရေကာယိန္ဒရေမျက်စိနားနှာခေါင်းရှာခန္ဓာကိုယ်ဘယ်နှမျိုးဖြစ်နေလဲ၅မျိုးအဲ့ဒီ၅မျိုးကြောင့်မြင်သိစိတ်ကြားပြီးသိတဲ့စိတ်အနံ့နံပြီးသိတဲ့စိတ်အရသာစားပြီးသိတဲ့စိတ်ခန္ဓာကိုယ်တွေ့ထိပြီးသိတဲ့စိတ်ဒီစိတ်တွေဖြစ်ပေါ်ခွင့်ရအဲဒါဆိုရင်ဒီအိန္ဒြေတွေလုံခြုံအောင်စောင့်ထိုင်မယ်ဆိုလို့ရှိရင်ဒီသိမှုတွေဆိုတာမဖြစ်ပေါ်တော့မျက်စိမိတ်ထားမယ်ဆိုရင်မြင်သိစိတ်မဖြစ်ပေါ်တော့နားကိုပိတ်ထားမယ်ဆိုရင်ရှားသိစိတ်မဖြစ်ပေါ်တော့အရသာရှာဖို့အလုံးမလုပ်ဘူးဆိုရင်အရသာစားပြီးတည်တဲ့စိတ်မဖြစ်ပေါ်တော့
မရှူမဆိုင်ဘူးဆိုရင်အနတ်နံပြီးတဲ့စိတ်မဖြစ်ပေါ်တော့မတွေးကြည့်ဘူးဆိုရင်ခန္ဓာကိုယ်ကနေပြီးတော့ထိပြီးပြီးမဲ့စိတ်မဖြစ်ပေါ်တော့အဲ့လိုထိမှုတိမှုမှမဖြစ်ပေါ်ရင်လှုပ်ရှားမှုလည်းမလာတော့နံပိုင်းဆိုင်ရာချုပ်သွားပြီဒါပေမဲ့အဲ့လိုလှုပ်လို့ရနိုင်သလားလှုပ်လို့ရနိုင်သလားဆိုတော့လှုပ်လို့မရတဲ့အပိုင်းတွေရှိအသက်ရှင်ရပ်တည်ဖို့အတွက်အများတန်းလေရှူရရှူရတဲ့အခါကျတော့ရှူလိုက်တဲ့အရာကိုသိတဲ့စိတ်ကပေါ်လာတာပဲလေရှူလိုက်လို့ရှိရင်လေကိုသိတဲ့စိတ်ပေါ်တယ်မျက်စိကကြည့်လိုက်ရင်ကြည့်ပြီးသိတဲ့စိတ်ပေါ်တယ်နားကနားထောင်မိရင်နားထောင်မိသိတဲ့စိတ်ပေါ်အဲ့တော့လေရအများတန်းရှူနေရတယ်လို့မျက်စိကလည်းမကြည့်ပဲနေလို့မရဘူးကြည့်ရတာပဲကြည့်တော့သိတဲ့စိတ်ပေါ်တယ်နားကလည်းပဲနားထောင်နေရတာပဲနားအရာနိုးတဲ့ကမျက်စိနှလုံးပွင့်တဲ့ကတန်နေရရှားနေရတာကြားတော့ကြားတဲ့တိတဲ့စရာပေါ်တာအချိန်တန်တော့ဘိုက်ထလာတဲ့အခါစားတာစားတဲ့အခါကျတော့လည်းပဲစားပြီးတိတဲ့စိတ်ပေါ်တာအဲဒါပါတော့မျက်စိကလည်းပိတ်မျက်စိကလည်းမိတ်ထားမယ်နားကလည်းပဲနားမထောင်ဘူးနှာခေါင်းကရှူပေမဲ့သတိမထားဘူးအရာကလည်းမစားပဲနေလိုက်မယ်သို့တော်ခန္ဓာကိုယ်ကနေလို့မရခန္ဓာကိုယ်ကတွေးထိမှုတစ်ခုခုတော့ဖြစ်ပေါ်နေတာထိုင်ရဲ့တွေးထိမှုဖြစ်ပေါ်ရင်ဖြစ်ပေါ်မဖြစ်ပေါ်ရင်လမ်းလျှောက်ခြင်းအိတ်ခြင်းသွားရင်ဆိုတဲ့အိတ်လိုက်ထိုင်လိုက်လျောင်းလိုက်လဲလိုက်သွားလိုက်ဆိုတဲ့ဣရိယာပုတ်၄ပါးတစ်ပါးပါးမှာတစ်ချက်တစ်ချက်တော့တစ်ခုခုတော့ထိနေတာမိမိတို့ခန္ဓာကိုယ်လေရလာတိုးပြီးတော့ထိမယ်နေပူလာတိုးပြီးတော့ထိမယ်လို့မဟုတ်ခန္ဓာကိုယ်မှာထိုင်နေတဲ့နေရာနေပြီးတော့ကြံ့မြင့်နဲ့ထိခြင်းထိမယ်မြေကြီးနဲ့ထိခြင်းထိမယ်ဘာမှမထီးရင်ကိုယ်လက်နဲ့ခြေထောက်နဲ့ပြန်ထီးရင်ထီးနေမယ်ခန္ဓာကိုယ်နဲ့ခန္ဓာကိုယ်အစိတ်ပိုင်းနေနဲ့ပြန်ထီးနေလေကဲအဲ့ဒါလို့ထီးမှုကတော့ဖြစ်နေမှာပဲအဲ့ဒါလို့ဖြစ်ပေါ်ပြီးရေဆိုရင်ထီးမှုတွေကိုအစိုးရတဲ့မျက်စိနားနှာခေါင်းရှာခန္ဓာကိုယ်ကဒီလိုအများရန်ဖြစ်ပေါ်နေတဲ့အတွက်ကြောင့်ထီးမှုတွေဟာလည်းအများရန်ဖြစ်ပေါ်နေထီးမှုဖြစ်ပေါ်ရင်ထီးမှုကလည်းလာပြီတိမှုတိမှုလာရင်လှုပ်ရှားမှုဆိုတာလည်းပဲအနည်းနဲ့များတော့ပါတော့အဲ့လိုပါရင်နန်းစင်တန်းကြီးရရှည်မှာပဲမရှည်အောင်တားလို့မရတော့ဒါဆိုရင်ဒီနေရာမှာမြတ်စွာဘုရားကနန်းစင်တန်းမရှည်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာဟောခဲ့တာရှိပါတယ်အခုမြင်တိမှုကိုအစိုးရတာမျက်စိဆိုတာပြောခဲ့ญาติမှုကိုဆိုရတာနားလို့ပြောခဲ့ဘုရားကနာရှင်နဲ့မရှည်ဖို့အတွက်အဲ့ဒီ၅မျိုးမျက်စိနားနှာခေါင်းရှာခန္ဓာကိုယ်၅မျိုးကိုထိန်းချုပ်ပေးရမယ်ခုနကပြောခဲ့တဲ့အခြေအနေရဓာရီဟာမထိပဲတော့နေလို့တော့မရဘူးမျက်စိပေါက်ကမရှိပဲနေလို့မရဘူးနားကလည်းနားတော့ပြီးနားမထောင်ပဲနေလို့မရဘူးမကြပဲနေလို့မရဘူး။နှာခေါင်းကလည်းမရှူပဲနေလို့မရဘူး။ခန္ဓာကိုယ်ကလည်းမထိပဲနေလို့မရဘူး။ပါးစပ်ကလည်းပဲစားချိန်တိုင်းတော့စားရမှာပဲ။ဒါဆိုလို့ချင်းရင်ထိမှုတွေ၊တိမှုတွေ၊လှုပ်ရှားမှုတွေဖြစ်ပေါ်လာမယ်။ဒါလို့ဘယ်လိုလုပ်တာမလဲ။အဲ့ဒါကြတော့ပဋ္ဌာန်းဤထဲမှာမထည့်ထားဘူး။ပဋ္ဌာန်းဤထဲမှာမထည့်ထားဘဲနဲ့သုတ္တန်ဤဒေသနာတော်ထဲမှာကုံမောပမဆိုပြီးတော့လိတ်တဲ့လိတ်နဲ့မြေခွေးနဲ့ဥပမာပေးပြီးတော့အဲ့ဒါတားမြစ်တာရှိပါတယ်လိတ်နဲ့မြေခွေးနဲ့ဥပမာပေးတာဘယ်လိုပေးလဲဆိုတော့လိတ်တစ်ကောင်ကပင်လယ်ကမ်းစပ်မှာတက်လာတော့ပင်လယ်ရေထဲကနေကမ်းနာတက်လာတော့အဲ့ဒီကမ်းနာမှာလည်းမြေခွေးတစ်ကောင်ကလမ်းလျှောက်လျှောက်လာမြေခွေးကလိတ်တွေ့တော့ဖမ်းပြီးစားမယ်ပေါ့စားမယ်ဆိုပြီးတော့နားကလာလိတ်ကလည်းသိတယ်ဒီကောင်ငါကိုက်တော့မယ်ဆိုတာသိတော့လိတ်ဆိုတဲ့မျိုးကခေါင်းတွေပါတယ်အထဲသွင်းလို့ရတယ်လက်တွေခြေထောက်တွေအမိတယ်ဒီတော့သူ့ကိုကြိုက်မှဆိုလို့ခေါင်းကိုခန္ဓာကိုယ်ထဲထိုးထည့်ထားလိုက်လက်တွေခြေထောက်တွေအမိတွေလည်းခန္ဓာကိုယ်ထဲထည့်ထားလိုက်ထဲတော့မြေခွေးကလက်ပတ်ကြည့်တယ်လက်ပတ်ကြည့်တော့သူကြိုက်ဖြစ်ရမရှိဘူးကြိုက်မိကြိုက်ကြည့်တော့လဲကျောကုန်းကအမာကြီးနဲ့ဘိုက်ကုန်းအမာကြီးပဲထိဘလို့မှလှုပ်လို့မရလှုပ်လို့မရတော့ပြစ်ချပြီးထွက်သွားတာပေါ့အဲ့ဒီဥပမာလေးပေးတယ်မိမိတို့မှလည်းပဲမျက်စိနားနှာခေါင်းရှာခန္ဓာကိုယ်ရှိရင်အဲ့ဒီကနေအမိပြုတ်ပြီးတော့ကိလေသာဆိုတဲ့
lo lo ba re mje na mu do la re thong wa mu ma na re phit paw la me a re lo ma phit paw aw mye si re na re na khaw ni sha re khana ko re sait de ko saung thain ya me indri a re ma do aku byo da do nga myo paw aman de ga ya indri ya ma di nga myo re ma ka paw u naw bai ma nan indri de ya ko 7 ba sa la le chi de နိုင်တဲ့တရားကို6ပါးဆိုတာလည်းရှိသေးတယ်နောက်ပိုင်းမှာနာယုတ်နှစ်ပါးတွဲနေတဲ့ဣန္ဒြေတခုရှိသေးတယ်ယုတ်ဇီဝိတ္တဣန္ဒြေလို့ခေါ်တယ်နောက်ပိုင်းမှာလည်းပဲယုတ်ဇီဝိတ္တနာန်ဇီဝိတ္တအနေနဲ့ယုတ်ပိုင်းဆိုင်ရာမှာနာန်ယုတ်ဇီဝိတ္တအနေနဲ့အဲ့ဒါလိုဇီဝိတ္တဣန္ဒြေဆိုတာရှိသေးတယ်ဒါပေမဲ့အဲ့ဒီကြောင့်ကဒီညမှာရှုပ်မှာဆိုလို့ကဲသာလေးထားပြီးတော့အခုမျက်စိနားနှာခေါင်းရှာခန္ဓာကိုစိတ်ဆိုပြီးတော့6ခုပေါ့ဣန္ဒြေ6ခုခုပြောခဲ့တာကတော့၅ခုပဲရှေ့ပိုင်းမှာတွေ့နေရသေးတယ်။နောက်မနေန္ဒြေလို့ခေါ်တဲ့စိတ်ဣန္ဒြေအဲ့ဒီတောင်းကပထမတော့အပိုင်း၃ပိုင်းနဲ့ပိုင်းထားတာမလို့သူကတစ်ပိုင်းနဲ့မှနောက်တစ်ပိုင်းနဲ့မှသွားပါ။ပါနေတော့အခုပြောတဲ့အထက်မှာခု၅မျိုးထဲမှာသူမပါသေးဘူးပေါ့။ကဲဒါဆိုရင်အဲ့ဒီဣန္ဒြေတွေကိုလုံခြုံအောင်စောင့်သိရင်ထိမှုတိမှုလှုပ်ရှားမှုတွေငြိမ့်လိုက်မယ်။ထိမှုတိမှုလှုပ်ရှားမှုတွေငြိမ့်ရင်ဘာဘာတက်တန်တို့ဝါမလဲဆိုတော့နံရဲ့တက်တန်ပေါ့နံတက်တန်တို့သွားရင်ရုပ်ပိုင်းဆိုင်ရာလည်းပဲဘဝတန်ត្រာမှာမရှိနိုင်တော့ဘူးဥဆောင်နေတဲ့နံမှမထောက်ပံ့တော့ရင်ရုပ်ကြီးဟာလည်းပဲအသုံးမဝင်တော့ရှေ့ဆက်သူဘာရုပ်မှထပ်မပေါ်နိုင်တော့ခေတ္တရောက်မလို့ဖះကအဲ့ဒီနံနေနဲ့ပတ်သက်ပြီးတော့သူတို့ကိုအစိုးရတဲ့ဣန္ဒြေတွေကိုထုတ်ပြတယ်မျက်စိနားနှာခေါင်းရှာခန္ဓာကိုယ်ဒီမြင်သိစိတ်ကြားသိစိတ်တွေကိုအစိုးရတယ်မြင်သိစိတ်ကြားသိစိတ်တွေကိုမဖြစ်ပေါ်စေခြင်းယင်ဓာရီကိုစောင့်ထိန်ရစောင့်ထိန်ရမယ်ဆိုတော့မကြည့်ပဲနေလို့မရဘူးဆိုတာလဲနားလည်သွားပြီနားမထောင်ပဲမကြားခြင်းပဲလဲနေလို့မရဘူးဆိုတာလဲနားလည်သွားပြီနားလည်သွားတော့ဓာဟုဘယ်လိုစောင့်ထိန်မလဲခုနပြောတဲ့ဥပမာအရဓာလေးတွေကိုတတ်နိုင်သမျှပေါ့လုံးကြုံအောင်စောင့်ရှောက်သီလပိုင်းဆိုင်ရာနေဖြင့်ဣန္ဒြိယသံဝရသီလဆိုပြီးတော့ထုတ်ပြမျက်စီကိုဟိုကြည့်ဒီကြည့်သိမကြည့်နဲ့မကြည့်ပဲနေလို့တော့မရဘူးကြည့်ရမှာပဲကြည့်ရမယ်ဆိုပေမဲ့သိများများမကြည့်နဲ့များများမကြည့်ရင်များများသိပါမလားမသိတော့နည်းနည်းကြည့်ရင်နည်းနည်းပဲသိမယ်မကြည့်မဖြစ်လို့ကြည့်ရမယ်ဆိုရင်ကြည့်တစ်ချက်ပေါ့ဒါလည်းပဲဒီတိုင်းပဲသိများကြီးလိုက်နာမထောင်နဲ့ဟိုစသုဒီစသုဟိုကလည်းကြားခြင်းဒီကလည်းကြားခြင်းလိုက်နာမထောင်နဲ့နာမထောင်ပဲနေလို့ရရင်နာမထောင်ပဲနေ၎င်းကတော့မရှူပဲနေလို့မရဘူးရှူအရသာစားတဲ့အခါမှာလည်းပဲဆက်သိမ့်မစားနဲ့ဗောစားတင်စားတိုက်တဲ့အချိန်ခါမှာစားခန္ဓာကိုယ်အတွေ့အထိလည်းပဲလှုပ်ရှားမှုတွေတိတ်မများစေနဲ့ဒီမှုဒီမှုလေးတွေဖြစ်တာကတော့ဖြစ်ရမှာဗောဒါတတ်နိုင်သမျှဘုရားကချုပ်ခိုင်းအဲ့ဒါဣန္ဒြိယသံဝရသီလလို့ခေါ်တယ်ယဟန်နေဆိုလို့ရှိရင်လမ်းသွားရင်ဟိုဒီဒီတွေကြည့်ရင်အပြစ်သိမ့်စေဆိုပြီးတော့ဘုရားကတားထားဘယ်ဟိုမှတိတ်မကြည့်ခိုင်းဘူးမိမိတို့မျက်စိနဲ့တလံပေါ့တလံกว่าที่ဒါပဲကြည့်ခိုင်းတလံဆိုတော့အတောင်ရင်နဲ့တွဲကြည့်ရင်4000 4000ခန်းမြာပဲကြည့်ခိုင်းတယ်အဲ့ဒါတော့ပဲအဲ့ဒီတည်းပို့ပြီးကြည့်ခွင့်မရှိပို့ပြီးကြည့်ရင်အပြည့်သိင်ဆိုပြီးတော့အဲ့ဒါလို့တားတယ်ဘာဖြစ်လို့လဲဟိုကြီးဒီကြီးကြည့်ရင်မျက်စိမလုံမျက်စိမလုံရင်မျက်စိပေါက်ကနေပြဿနာလာလိုက်နားလည်းပဲအဲ့ဒီမှာနားမထောင်နဲ့သိပြီတော့နားမထောင်နဲ့ဆိုပြီးတော့ဘုရားပေးထားတာရှိပါတယ်စီကံချက်တွေရှိအဲ့ဒါဣန္ဒြေတွေကိုလုံခြုံအောင်စောင့်ထိန်ခြင်းလို့ခေါ်တယ်ကဲဒီတော့မိမိတို့ကလူတွေဖြစ်နေတယ်လောကကြီးထဲမှာနေတဲ့ပုဂ္ဂိုလ်တွေကြီးပွားရေးကြီးပွားရေးလူမှုရေးသားရေးသမီးတွေရှိတော့မကြည့်ပဲလဲနေလို့မရဘူးယဟန်နေလို့တလံလောက်ကြည့်လို့မရဘူးအဝေးကြီးကြည့်ရတယ်ကြီးပွားရေးကြီးပွားရေးလူမှုရေးဆိုတာဟိုကြီးဒီကြီးကြည့်ကံအစာကြည့်တယ်လို့ပဲရန်သူကိုကြည့်အစာကိုကြည့်ကြည့်တယ်လို့ပဲလူတွေရဲ့ဘဝအဲ့ဒါလိုကြည်လန့်စားစားဘဝနော်ဒုက္ခပေးမဲ့ကောင်လည်းကြည့်ရရမယ့်နေရာကိုလည်းကြည့်ရအဲ့ဒါလိုကြည့်နေရကြည့်နေရတော့အခုပြောခဲ့တဲ့ဤတိုင်းဣန္ဒြိယသံဝရသီလကတော့မလွယ်ဘူးမလွယ်တော့ဘယ်နည်းစနစ်ကိုသုံးရမလဲဘုရားကပြည့်ပြည့်စုံစုံပေးပါတယ်ယဟန်ဤအတွက်ကတစ်မျိုးလူတွေအတွက်ကတစ်မျိုးပုံစံမတူတော့အဲ့တော့ဒါလည်းဘုသူတပြည့်မှတ်အောင်တချို့ကလူဖြစ်ပြီးတော့ယဟန်ပုံစံနဲ့လိုက်လှုပ်နေတာတွေရှိတယ်။ယဟန်ကြတော့လည်းလူပုံစံလှုပ်တာလည်းရှိတယ်။အဲ့ဒါဆိုရင်မှားနေပြီ။နေရာမှားနေလို့ရှိရင်တရားရမှာမဟုတ်ဘူး။အဲ့တော့လူဟာလူလိုပဲနေပြီးတော့လူတွေရတင်ရထိုက်တဲ့တရားညွန်ကြားထားတဲ့လမ်းကြောင်းအတိုင်းသွား။န
no, luar atau luar berbohong ini lalu, no, bohong ini semua dah tahu video jiwa ini siwa ini malu ni lalu meyau. Ayo, dah butuh dah dia boleh, dah lila mat dah boh, mau bohong ini lalu ni boh, luar lalu lalu ni boh, luar ni ni video bohong ini lalu balu lalu lalu ni dah mana ni, mana mana bawa pilih kan lampir ni dah lalu mafiu. Tadi lu dia tu ajar obrol lah dale. Eh, tu dah ni jadi naror dia mah berpa barat. Tanya itu tiangau tu tu sahih di sini moli. Tanya ya maro barat. Belu lale sura. Macam ni yo. Sangkai moni ya mah. Macam ni lu lama biologi. Biologi. Si biro. Bahari arima teya mana sura. Tadi le teya. จีเรขามาตรีทาบีจีมาจีเนลูมาเบียวเราจีเราเลยเว้ตะลันโนลีเราโนบาโรมาชกดอกบาเทเวลัยเลสโรเสียมาตรีสุดเลยยานิเทเวลตรีทาบีจีน้าน้าเราโนเลดีได้ไหมตรีทาบีน้าท้องเอ็ดดีดคู่เดล่าสโรมโหกูตัวตรีทาบีจีเห็นตีเลยไหมตีลาเรียบบอมาเส้นทางเชิงยันยันลีไล เนี่ยเช่นเนี่ยเทปีเลยเนี่ยสิบ่าวลงอ๋อน้าบ่าวลงอ๋ออะไรลูกเทปอะไรลูกมาโมโหยินตัดดีดูพิญญาดูมาไล่นายยินไม่มีดูจีเจดีฮะกูน่าเบื่อเลยได้ไหมมีดีมูพี่บ่บีอะไรมีดีมูอันนี้ตัวพี่อันนี้เลือกชามูดีเนี่ยสมัติได้ไหนนั่นเสียนายอ่ะเสียอีตัวนี่เลยอะไรลูกเสียอีมาตัวอ๋อตัดดีท่าไหม อ่ะตีเงี้ยเลยเท่านะเช็ดยาถ้าตัวเดียวเบียวรอตีตัวผมเปล่าอุบมาลีเนี่ยเบียบีเบียวมาพูดดีด่าอุบมาบ้านเนี่ยเบียเลยสิรอยาเบียจีอุบมาเนี่ยเบียนายกมาอยากอีดูยาหาเชียงจีโอมีสิ่งเดียวเบียสิ่งเอ็งยี่รอสิ่งเดียวเชียงจีโอมีสิ่งเชียงจีโอมีสิ่งรอเบียนบ้ากันตะโกนรู้จะมีอะไรวะวันจันทร์ไหนวัน เวลาเราเวลามันเลยไม่ดีเช่นที่โยมไม่ใช่ไหมเพราะว่าการเล่นเวลาเวลาเนี่ยไอ้เราเบียร์หลายเรื่องว่าเบียร์ทุกภาษาดูมันเนี่ยอู้อะเทมาอะเทมาอะเทียกองเนี่ยเนี่ยปองบีดอ่ะไอ้ที่ว่าผู้สู้กองผู้กองเล่าเช้ามันยังยังพันดีเดียวแต่ตัวเองอะมาบาลุเชนเลยไปเบียร์เวลาบีดอ่ะยาสนาเช้าเลยไม่ยาเบียร์กูเลยเวลาไหนเนี่ยสระเลยไปเช่นที่โยมไม่ใช่หรอกเช่นที่โยมไม่ใช่หรอกเวลาเราเวลามันเลยไม่ดี เวลาเราเวลามันไม่ดีเด็กขาจะรอเที่ยวยาวดอยาสนาชาจิโอคันแต่เป็นเบียร์เวเนียฮะเที่ยก็อ่ะขันทำมาไปดูอะไรเลิกชาลุไม่ยาวที่รอเที่ยมาเลยเว้ยขันทักโคเมโซเมซูเมปูเมกวางชีที่รอเบียร์เนี่ยดูเป็นเบาเย็นมันเย็นเนาะอันนี้ก็จะว่าบาปที่นี่เลยสิรออยู่ว่ามาเชียงจิโอไม่ใช่ได้ที่ก็จะเชียงจิโอไม่ใช่วันยันวันทั่วจะไหนด้วย เวลาเลิกขาจะรอเลยตู้จีเวตเตอร์ดูข้ามาไปไหนมาเบียร์บอกกูตู้เนี้ยเล่าเท่าชาเลยบอกกูสิโรมาตู้เลเวตเดาข้าไปไหนนะจ๊อเดี๋ยวเราเป้ามีเดินหาเลยเวเชียงจิโอมาขัดหาเราเวียนไหนเวียนทั่วเชียงไหนทั่วไหนเนี่ยด้วยจ๊ออ่ะด้วยเนี่ยเบียร์เป้ามีแต่ดีโรอันนี้อุบมาเลยมามีมีโรบอกว่าขนาดเนี่ยปัตเตอร์บีโรอ่ะเบียร์เวียนอะไรยันดูได้สิเนี่ยอ่ะด้วยอันนี้ผู้เป้ามีท่าจ๊อต้องยังไม่ยันดูได้สิ นั่นมิวมิมิโรขานาโกยมิมิโรบอกว่ามีอะไรที่นานนักเขาเชื่อขานาโกรู้ฮะเอเกย์เวมาตัดที่สุดเลยด่าที่ไม่ใช่บุษโยนตัดที่มาไม่ท้าบุษโยนมีอะไรบอกกันเนี่ยเส้นมิวมิวฮะวันยันไหนวันละน้าเนี่ยนั่นมิวมิวเวลาไหมนักเขาเนี่ยนั่นมิวมิวเชื่อเนี่ยย่าด่ามิวมิวขานาโกว่าเนี่ยด้วยที่มิวมิวยาวหลายเลยไอ้เรื่องยาวหลายเรื่องขามาตัดที่ไม่ท้ายไม่ดี มีเราไม่มีดีอยู่จ้าเราจ้ามันไม่ดีอยู่มันดีอยู่สุดโอ้โหโลมันดีดามโหกูบ่าวบ่าวมันดีดามโหกูดีรอดีเลยอามังโอมันดีดามังโอมันดีอยู่สุดแล้วเส้นอาจีบ่มีมีเราเมื่อที่อันนี้ดูดีเอาจีเลยขามาดูดีเอาโกดูยาละก็ดูวัดอะไรอินทรีย์พิวยามอเมียนาพิวยามพิวยามโยยโยยามอไอยามดูยาละเส้นดูยาละแต่เป็นแม่ ไอ้ที่ดูยาเราดูยาไม่ดีอยู่งาไปดูดูเรื่องว่างาบาดูเรื่องว่าจะไปดี
Yau jia dui de gua, mei ma dui de gua, lui dui de gua, gli dui de gua. Amane ke dui da bao dui da le, a sen ho ve dui ya. A dri ma tha yin, ko dui da mien hao ma dui ve ne, ma mien ha de yao zwa dui. Mien ha de ya a sen ho mien ni ha da, mien bi di ni da. A sen ho sen ma ma di ve ne, a yi zwa di le, ka du gua. No, name wa da bi di lai di de. Da ba du, a yi ve, Belum biasa aja, belum biasa sih aja, belum saya mulai dia aja, sahaja dia aja. Tiap aku aja belum kau aja, belum sura aja. Mian aja, aje, di aja, terca. Dari mana yang aku biar aja time. Cari ubi ni dia jual, ubi ni yang tu wen lah, wen lu wen mana di? Tiada itu aja orang di lah tu lah, mana di naya? Dari luar sini mahu jumpa, dari luar. เปลี่ยนบ้ากาเส้นนั้นยาตาด้วยที่เสียสุดเลยอายุงาบ้านาฏกุทัดเหตุจันทร์ที่ด้วยดอกเสียอายุเท่าบ้าหาแต่ที่สุดเลยเมื่อสิ่งนั้นของจะขันนาคูที่มูอปอริมาแต่ที่มันท้าบุษย์ส่วนยิ่งที่เส้นนั้นยาตาด้วยที่เสียจันทร์ที่ด้วยดอกเสียเรื่องเวลาเรียกขามามีมีดูหามันดีไรบ่อามาอุมาได้มันดีไรอามาอุมาได้มันดีเป็นเนี่ยบ้านนี้เนี่ยดีเนี่ยมั้ย อามาเนี่ยเนี่ยไปดีเนี่ยเลยเวลาเวลามันเอามาดีเลยกูเวลาเรียเอาเลยไปพายเอลูมาดีจ้าเอร่านับจิตจัตนาเวคุณอาเบียวเกเรได้เมื่อที่อารมณ์เช่นมีเนี่ยดีจ้ากาจะชาติอาเกยุ่ยมีอาดีเนียมาคู่เบียวเกเรเช็คลีเนี่ยที่ท้าวิจิเมื่อสุจาวาจูมีมีดูสิ่งกูที่ท้าไรดูเมื่อสุจาวาจูลูดีเอาดูอีรันเนี่ยเดี๋ยวไปเนี่ยลูเอลูมันมีเมเนี่ยบ้ามีนวามเลย เส้นสระมีนวลปาท้ายเลยเอ็ดรีท้ายมีนวลเอร่าเมื่อสิ่งอื่นที่อยู่ข้างหลังจะลูกคนเลยปานี่ที่อยู่ข้างเลยที่เนี่ยที่อยู่ข้างเมื่อสิ่งบางอย่างที่เลยเมื่อสิ่งนี้ลูกเราไม่อยากอยู่ยังให้ลูกเลี้ยงกันมาที่อะไรมาหูตั้งแต่เราอยู่อะไรมาอยู่รู้กงจีอะมาเว้ที่ว่าที่ว่าอย่างนู้นเลยที่อะมาไม่ใช่เลยที่อะมาที่ว่าเนี่ยพยายามมาที่เนี่ยลูกมาเบียวที่เด็กเข้ามาปาท้ายเลย ตรีท้ายจีเนี่ยตัวเลยไหมบาด้วยมันเลยสุดรอตรีท้ายจีเนี่ยเมื่อที่อยากมีอะไรเส้นโอเส้นอะไรดีเลยตรีมาท้ายเนาะเส้นมาเอาคะแนนลุยพี่เห็นพี่เนี่ยเลยไหมไม่มาพี่เห็นพี่เนี่ยเจ้าใจพี่เห็นพี่เนี่ยเลยไหมก็เลยพี่เห็นพี่เนี่ยเลยไหมเนาะปากงงยาวงพี่เห็นพี่เนี่ยเลยไหมปากพี่เนี่ยได้ยาพี่เนี่ยได้ยีพี่เห็นพี่เนี่ยเลยไหมไปดูไปบ่ลูกของลูกโจสุดาพี่เนี่ยเลย แต่ที่ท้ายเนี่ยเราได้ยินเสียงแล้วไม่ใช่เราบาดว่าด้วยเลยเช่นเราไม่ใช่อยู่เช่นอยู่ขัดเด็กคนแต่ที่สุดเลยแต่ยานเนี่ยไม่ใช่อยู่สองที่มาจะกูน่าจะรอดารู้สบิดอปาลีโลหะเลยจะกูน่าไม่ใช่เพียงน่าจะรอแต่ที่ท้าบีลงยองสองที่เนี่ยดารู้ก้อนเนี่ยพยายามอะไรก้อนเนี่ยโลหะเลยแล้วเราแต่ที่ท้าบีไม่ใช่อาชีพไม่ใช่เองแต่ที่ไม่ใช่บอกกันเราเนี่ย เอ็นดีอาดาวราดีลาพี่เลยที่เราที่เลยที่เลยที่เลยตัวโตเอร์โลดที่ท้าวิจิโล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 ที่เลยที่เลยตั
mien di lo jin ne kwa a ra yi nga yu me so yin ma sa ka byo bi le ka lan yu lai bi sait ka le yau bi so yin lou cha mu tin khara de phit tin khara phit yin ngai ma do mla ma ngai no a ra ma nan sin nan shi twa de nan sin nan shi do yauk de ba da wong de yong ne pa gung wo kae khu ta ri tha lai de kha ma ဝင်လာတဲ့မျက်စိပေါက်ကဝင်လာတဲ့အဆင်းကိုအဆင်းမှန်သိတယ်။သိယုံနေမှာဘူးဒီလိုသတိထားပြီးတော့စင်ကျင်ဉဏ်ပညာနဲ့သုံးသပ်လိုက်တော့ဒီအဆင်းဆိုတာဖောက်ပြန်ပြည့်စည်တတ်တဲ့သဘောရှိတာပဲပညာနဲ့ထည့်လိုက်တော့အဲ့ဒီအဆင်းပေါ်မှာလိုချင်မှုလည်းမရှိတော့ဘူး။မလိုချင်မှုလည်းမရှိတော့ဘူး။ပုဂ္ဂိုလ်သတ္တဝါတွေလည်းပျောက်နေပြီ။သူငါယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမဟုတ်တဲ့အတွက်ကြောင့်သူနဲ့ငါနဲ့ကတည့်တယ်။သူနဲ့ငါနဲ့ကမတည့်ဘူး။သူကတော့ငါ့ကိုဘယ်လိုဒုက္ခပေးတာပဲ။သူကတော့ငါ့ရဲ့ကျေးဇူးရှင်။အဲ့ဒါတွေဆိုတာလည်းမလာတော့ဘူး။ဒါကတော့ချိရမှာပဲဒါကတော့မုံရမှာပဲဒါကတော့ထိုးလိုက်ကြည့်လိုက်ရမှာပဲဆိုတာလေမလာတော့
Ailu malare dua jauh, lu jamu nyai nala menyayula, nyai ne. Tadi thaya era, nyasi yo sauhai mida pit. Namai thaya se nama le masiro, masiro lu jamu masiro, nyai mu nyai mu go yara, di nyai mu go yara. Di nyai nyai ni le lu miao ni le bogo hada dara be. Kediro, nyasi nana kongsa kana go ha, di dain thaya jua be jine dure. Gabyajiyo yandude mowenayao bhaa kaatha amre, chanjiyo kaatha. Yasi yale di dain thaye, si chen nain chi, di chen nain di soye, palo peza lo thaye, bhebhe mishibu, dhokha yao le me. Diro miyasiyo, no, yandude manesha nao, bhyamba ka wenla me, senta na yada dhuti diari, dhariyo manesha nao, dhariya manesha nao, bhali tha amre, tati tha, tati sure, chanjiyo kaatha piya, miyasi, nana khaosya, khana ko, Eralu thalai je kaca ro, tadi thara ni terbaik ni di lahi. Mesia mienah asem eh, na jara asam eh. Lu ye kui ye ngai ke je ke mau bau, asam jalai bahre, asam tamin tamin ya, asam tamam bo. Anak jara le mui re nane mau dobe ne, anak ya re suralau be taman tha. Ya la jara le cuci panca ngangka be bahje we ngapa telu ayam biu ni ne, bahmu bah bahda sadi be. Eralu Tadi thalai lo, yada ko yada mandi le, senko sen mandi le, nao nao mandi le, nao nao mandi le, nama apian di doa ye, era apian pa yandu le ko daya yao, apian pa wenare ya le ko, teja di biro, dahmila ya yao, era lo dahmila de doa jau apian pa ka yandu le ami miro, nyadi nana kau siya kana ko seibo ma, manesa nai no, mien di biao, jah di biao sure, seni nebe jauha le, Kita tu yang, gubyo kita abian yang dulu ni ro, ubah mana ro, hami tu abi. Kena biar aduan yang dulu ni bau no ma abian apa gua le suku nai na, aduan apa sih tu le, aduan apa sih tu le tu ro, aduan marga, mimi ro sih ma, loje musu le yang dulu sih le, macam na musu le yang dulu sih le, manggo mati musu le yang dulu sih, biar marga sen le, aduan ga yang dulu tau ni bau mi ye. Isinle lojen lagi dah gua, so ye, aduh ini biar ni bau. Isin a maji cium abu, so ye, aduh ini biar ni bau na. Agu mienya dah, sini lo maji biar ni, ah, luwe, duwe, yau jah, mimi mabo gua dah dua belu di ye, aduh ini a maha sura, siang tu ni bau na. Ada lo bau ye no, mimi lo sejeh ma, manjanya nai no, lojen mu sura, lojen ni dua jau. Ada siapa ya, biawa suwa lewa kaya, si dom eh. Malojen lojen lepas majenah lojen lepas majenah dia tu kan kuat barai, damnya barai, payah barai, sura tu lo sampai sedi lewarom eh, nyanyi mamla, menyanyi no. Hari bahasa, hari lain hari bahasa, sura lepas sejama, hari yali ada wewel lele ne wene tadi. Mian ada seno seno hari jo, aduh bang awe pukul tadi awe tu sejama le biro cile ne tadi. Hari jo aduh yang dua, dua, abian a cawmiu. Abi yang ga senang na ya dah dua tiga ya, jangan si dua tiga, benda mew le, caw mew. Ati caw mew ah, dua bahasa dua ibu lo, gogo cuba awam lu cakap naibu, jauh awam pernah naibu. Aduh ya, lojen le surai loba, macam na bahu surai doa. Abang dia aku mesti memilih moha. Ati tunggu le bau mien lo, dua lo cubi, cubu lu cakap mugo pih bodi. Ada malu. Abian yang gua lewe tam eh, aduin yang gua lewe ni ni ya, aduin yang gua matah jua buat dua, tahu lewe ni ni punya. Kuna abian baga yang gua ti buat dua jaro, bahatam le, tadi tam. Cangiu kare jua, cangiu kare dia dua jaw, abian baga yang tu dia mohon lo, mohon lah le, mohon lah mandi. Kerja lo dah baru abian baga yang tu ha, mohon tu ada sih ni mabe kabi me. Awen tu esok ni, dah soye, cang jiu kata dia tu, tu wen lah wen lah mandi, yang tu aye, kata mandi. Dalam ni aku di kau ni aye, wanita saya tu esok wen ya mabe, tu ya mabe tu, wen yang wen tu aje tu apa? Tu jiwa tu tu tu, aku kau yang macam ni aku, aduh yang bawa ni bau ma, ni lupa tu dah mahu aduh yang tu ni bau no ma, tu tu aye yang macam ni ma. Di lo aduh yang tu jadi aduh ma ni lo cang jiu kayu ni, lupa ma mula, mula. Aduh ya yang tu jadi balu walai tu lo, tu matan ayo, tu thalam ayo, tu orang ini mau tu, tu di thari lenati piar.
lene pya tha yin di ha ma tha do tha yin tha ji da ma twe me so lo shin tha ye ba ma la eh ma tha ye do ai do a twin yan tu twa ja do doutha lene di pya me a pin yan twa ja do chan ji yo ka win win man ti twa yin twa man ti yang ti bo twa a pin yan ha tu ji be tet tet ko ko ba ma ma lou nai a twin ne paung lo ma pyu lou nai me a twin yan twa ja do chan ji yo kha yong ne ma ya u chan ji yo kha le tu a twin ma pai mi ni do a twin ya ni tha ma အတွင်းရံအတွက်ကြတော့ဒုဒ္ဓလည်းနဲ့ပြအဲ့ဒီဒုဒ္ဓလည်းနဲ့ကဘာလဲဆိုတော့ပညာတဲ့သင်ခြင်းစဉ်းစားပါတယ်ဆိုတဲ့ပညာအသိဉာဏ်ကြည်တော့ဒီပညာဆိုတဲ့အသိဉာဏ်အကြောင်းမပြောခင်အပညာနဲ့အတွင်းရံအပညာကမျက်စိနားနှာခေါင်းရှာခန္ဓာကိုယ်စိတ်မှလာထင်မဲ့ဘာတွေလဲအစင်းအတန်အနံ့ရတာတွေးထိစရာစံစီတွေးတော့စရာအာယုံ၆ပါးအရမ်းနာပစ္စည်းတရားအရမိမိတို့စိတ်ကိုဆွဲဆောင်နေတဲ့အရာတွေအတွင်းရံကလောဘဒေါသမောဟလိုချင်မှုရဲ့မကျေနပ်မှုရဲ့အမှန်ကိုမသိမှုသူတို့နှစ်ခုပေါင်းပြီးတော့မှမိမိတို့ဘဝကိုစူပူအောင်လှုပ်ရှားအောင်မငြိမ်းအောင်ပြုလို့မှနှစ်ခုမပေါင်းမိမချင်းကတော့ဘာပြဿနာမှမရှိအပြင်ပကအရာကပြပရံသူတွေကဒီရွာကိုဝင်ရင်တိုင်းဝင်ထွက်ရင်တိုင်းထွက်ခြံစည်းရိုးမရှိရင်ဝင်မှန်းလည်းမသိထွက်မှန်းလည်းမသိခြံစည်းရိုးရှိခဲ့ရင်တော့ဝင်မှန်းထွက်မှန်းသိမှာအဲဒီတော့ခြံစည်းရိုးဆိုတာကသတိအတွင်းကရန်သူတွေမထနိုင်မှုအတွက်တွင်းရန်သူကိုနှိမ်နှင်းမဲ့ရာတော့ပညာပညာဆိုတော့ဒီပညာမှာအတွင်းရန်ကလောဘဒေါသမောဟဆိုပြီး၃ပိုင်းရှိသုံးပိုင်းရှိတော့ဒီပညာရက်ကလည်းသုံးမျိုးဖြစ်ရတော့မှာပေါ့သုံးမျိုးဖြစ်ရတော့မယ်ဆိုတော့ဒီပညာနဲ့ပတ်သက်ပြီးမြတ်စွာဘုရားကဝိပဿနာဆိုပြီးပြီးတယ်အခြားပညာမဟုတ်ဘူးဝိပဿနာပညာဝိပဿနာပညာမှာအပိုင်းမနှစ်ပိုင်းပါလဲသုံးပိုင်းအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဒီအတွင်းရံမှာအဓိကအားဖြင့်ဘယ်သူကအဓိကကြသလဲဘုသူကအဓိကကြတယ်လဲဆိုတော့မသိတဲ့မောဟကအဓိကကြမသိတဲ့မောဟကြောင့်ပဲလိုချင်မှုလောဘလာတယ်မကျေနပ်မှုဒေါသလာတယ်မသိမှုမောဟသိအောင်ဘာနဲ့သုံးရမလဲဘာပညာသုံးရမလဲဝိပဿနာပညာဘာမသိတာလဲဆိုတော့မိမိတို့ခန္ဓာကိုယ်ဟာမြေရန်ဖောက်ပြန်ပြည့်စည်နေတဲ့ဖြစ်ပြီးပြတ်တဲ့သဘာဝအနိစ္စဒါကိုမသိနောက်တစ်ခါခန္ဓာကိုယ်ခုနခန္ဓာကိုယ်နဲ့ဆက်ဆက်ပြီးတော့ပတ်သက်ပြီးတော့သိမြင်ရတဲ့အရာတွေမှာအကောင်းရဲ့လို့ထင်တဲ့ဒုက္ခဒုက္ခရဲ့လို့မသိပြတ်သွားတဲ့အတွက်ကြောင့်ဒုက္ခရောက်နေပါတယ်ဆိုတာမသိနောက်တစ်ခါမခိုင်မာတာကိုခိုင်မာတာခိုင်မာတယ်လို့ထင်နေမခိုင်မာခြင်းဆိုတဲ့သဘောတရားကိုမသိအဲမသိမှုကြောင့်ပဲလိုချင်မှုတွေလာတယ်မကျေနပ်မှုတွေလာတယ်ဒီတော့မသိမှုဆိုတဲ့အဲ့ဒီမောဟကိုဒီရန်သူကိုရှင်းလိုက်ရင်ဒါကိစ္စပြီးလိမ့်သူ့ကိုမထားနိုင်မှုအတွက်ပညာသုံးရမယ်ပညာဆိုတဲ့ဒုက္ခလည်းနဲ့သုံးရမယ်ဆိုတော့ပညာဟာဘာပညာလဲလို့မေးရင်အနိစ္စဒုက္ခအနတ္တကဲဒါဆိုရင်ဒီနေရာမှာလောဘဒေါသမောဟတို့အနိစ္စဒုက္ခအနတ္တတို့ ਨੇ မပြောဘဲနဲ့တန္တရာကိုချဲ့ထွင်တတ်တဲ့အရာနောက်တစ်မျိုးအနေနဲ့ပြောမယ်ဆိုရင်မိမိတို့ဟာကိုယ်ကိုယ်ကိုကြည့်တဲ့အခါမှာမျက်စိပဲကြည့်ကြည့်နားပဲကြည့်ကြည့်နှာခေါင်းပဲကြည့်ကြည့်မြင်ရတာကိုပဲသိသိကြားရတာကိုပဲသိသိကိုယ်ကိုယ်ကိုငါလို့သိကြတယ်ပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမလို့သိကြတယ်ဘယ်သူရဲ့ဘဝရဲ့လို့သိကြတယ်အဲ့ဒါလို့သိတဲ့အသည့်ကိုဘာလို့ခေါ်လဲဆိုရင်ဒိဋ္ဌိလို့ခေါ်တယ်အယူမားပေါ့တကယ်မရှိတာကိုအရှိလုပ်ပြီးတော့သိနေတဲ့အသည့်မရှိတာကိုအရှိလုပ်ပြီးတော့မာယွန်းစွာသိတဲ့အသည့်ကိုဘာလို့ခေါ်လဲဒိဋ္ဌိအဲ့ဒါလို့ကိုယ့်ကိုယ်ကိုငါရယ်လို့ထင်တော့ကြောက်ငါကိုငါတော့ခင်တာပဲမင်တာပဲတွေ့တာတာပဲဆိုတော့ဘာလိုက်လာလဲတဏှာကိုယ်ခေါ်ကကိုယ်ตายရကြတာပဲကျေနပ်ကြတာကိုရထားတဲ့အခြေအနေလေးကိုကျေနပ်နေကြတယ်ဆိုတော့တဏှာအဲ့ဒီတဏှာလာတဲ့အတွက်ကြောင့်ဒိဋ္ဌိနဲ့တဏှာလာတဲ့အတွက်ကြောင့်ဘယ်သူနဲ့ရှင်ရှင်ကိုယ့်အတွက်တော့ကိုယ်အကောင်းထားသလားမထားဘူးလားထားတယ်ကိုယ်ဘလောက်ဆိုးဆိုးကိုယ့်ကိုယ်ကိုတော့အကောင်းထားတယ်သူများအပြစ်ကိုသာမြင်တယ်ကိုယ့်အပြစ်ကိုကြတော့မြင်ရလား
没面目。都没别个在面呢，个别个没面目着啦。个个个个啊，打他老婆。个个个打他的，个个个轻松他的，个个个骂你呢，说他的。个个个打他那个骂那，反正没有来说咯，都没有说的。在那也骂那也得体。啊，听骂呢，听面对大母。前面对大家呢，个个个阿达他姆，哎，你都没有叫咩？咪咪都不话等他嘛，谢家你啊！对咯，但他妈那最低出来都没有哈，滴滴恰恰现实起来着，但那那边路老巴呗，最低下来老巴的水呗，妈那来老巴现场比老巴的水呗，阿对阿不阿都打的，阿呗就比着。而路拉的亚曼的亚哈的那罗巴这是他们把这些罗巴的目的亚的啥而路皮拉第一路皮拉巴比路皮拉咕咕咕咕妈你呢记录妈原话记密录并亚族的亲近亚妈宝阿曼的给信你他阿曼的给信你他没理由没信他会到底没事的我都包括他的话要加没嘛如今个嘞把都被被挖被出来地呢过过过地的而路地的对过过过大家的艰难的地的过过过大他的啊大他比较明明的呢把他来人切里的配备配里的配备抓了压的呢抓的那他真的妈那这一口大不把你留下来而你东姑没人骗你家哎呦妈呢大比大呀木大呀木啊呢吵闹木，抓娃木，哎啦的骗，啊，没人骗你家。哎，你说你东姑骗你钱哈？滴滴家家记着，老爸，哎，你老爸那边没地留骗他，地多一点，你老爸是啊，没骗着我。没地留骗他，说着，摩哈手臂的卡变价，然后明明呢，身上怎么样，路没家人多大个来了。啊，对呀，老爸多大，毛哈都没有变皮。啊，对呀，老爸多大都没有过，地方个刚变变来耶，在那嘛那堆起，他卡变要。他我的呀，都是为皮崩哩，皮青哩，啊，青哩哩，嫩嫩哩，瓜喽，啊，米哩哩呢，二路土皮表皮。该啥作业，第一年努力过表哦，啊，对呀，我表哦，八年那年呀嘞，是了，尾巴的那年变呀。为啥子那年变年家着？咪咪看那哥哥，姑那有妈呢，没鸡巴呢，阿妈带苗鸡巴，特别。这个新年那个新年们利用就啥子嘛？这个新年那个新年啊，新年了，新年了，新年那个新年们利用就啥吧？是咯，哥哥哥在家变鸡了，八对呀嘞，面呢地的，面地的那里边呢，阿里地母哈，表哥了么？表哥了，表哥。别多了，家的地的家地木标的别的，啊那那那地的地木标的别的，起来在那里边呢，没许多老外都要把的，说的那啥，白要外的地他比着，维稳东大东大，维稳东大木个地人才来家呢，把对呀么嘞，那啥是啦，把对呀，没许多保出来钱呢，哎啦，可能对呀我那年买了那呗，别年年。啊，对呀嘛，马那出来讨论目的片没？在那出来打目的片没？这地出来有马目的片？该股的车，人家的车偷来比，各个个在下边围观都在记着，明年你要到了讲，家里你要到了讲，明年还记记，八度下来，没洗着啥对呀？没洗着为什么别多了啦？没别多了，别多了不？啊，别个明年路口的，那啥明年，别明年，对对呗？没洗着澡都压的，那啥年是来弄了压，把楼这个楼呢弄弄堵堵呗。哎呀，估计嘛，我皮包内我都包包的里头比起，啊，别说啥都对了，就还是也洗的了。没洗着，天天娃娃别这样，爸妈没洗。那个娃着哥哥天下的，你阿爸呗，都阿爸呗，都比着，就阿那么就阿乌啦，就阿就阿那样。啊，别面呢，不过别着嘛么就阿乌，爸别有断嘞，妈那别有断。啊，别面人，马那不龙啊，没拉着。啊，别今年就阿的是来西吧，没去吧？我刚手机，刚别今年来就阿你的是说，有呗你嘛？喏，
这边还得来地来嘛，别过去嘛，老板那一把他，老板那一下干么多啊？我手机抓了，六千多钱偷抓也了，别抓也么嘞？喏，也是你嘞，伢那都不都嘛么抓家伙，别么面露来抓家的，啊，苦别面嘞，对，抓出来嘛那表出来。第六别面嘞，对叫别抓嘞，伢不，肯定对他没戏吧的，啊，刚听嘛的，没听到不？啊，刚没听，说面没？都看不好多不都看啊别面也都看出来了呗来来了面啊拉比的啊嘛都老讲话你的家门路啊别几面嘛都大爷都看呗路谁敢冲下去都看面呢看见了拼命追他们表达的把别们嘞在那别里呗在那就在拼命追他们大爷你在目的跟挂住了给拿着钱第六你在都看拼命钱哈大路压了没要不吃那一片多少都骗你打了没有把罗马房地都没有打他了没有过没打奶过没打奶呢那个罗马罗过打奶呢天没到他电他的啊古罗巴妈没打奶嘛我来说的前年说的开灭了没开灭了没开灭了那打了开妈妈没去过那打灭了灭哦有妈表哥那个哥哥哥阿达别多的要没别保护说的肉店的卡的盘地他的哥哥哥阿伯都会说的面漏他的那哭着内在来面的亲爷来面来的都快来面来的卡家的哥爸妈没站在马步那个哥开马的你打的七八的说的到他的压力啊他哭妈没去的爸妈说没有都把他都骗你他呗所以把你养保了那的哎你那的你养保的卡家的把表多的说的这期说的有妈表哎你为巴的那那啥都看那大东西的等他妈那这批路呗靠靠都把都大摩哈路呗东东哎你蹲下那个你呢蹲下你没他那样撇心呢这样呗这苦要也这苦要那啥都看那大没要也等他妈那这批要你来没谁看嘛都把都大摩哈撇你来没那啥都看那大要来也都把都大摩哈西巴的没了没西的没他那样在那么大地区嘞，没拉到。哎哟，对面嘞，捏米，那边啊，八百拉拉，六千马的出来嘞，没去到。啊，心里拉来着，六千马的嘞，没拉到。没见那八百出来嘞，没拉到。妈妈刚刚没地来，没地把的，撇多的，心里嘞，没好到。啊，咱家嘞呗，在那么大地区都不变的，要把多大磨哈干的，地内啥都干，那咱呢，其他都叫。你若比年年呢，今年没赚到七八月八里看阿们嘞，他地谁也看他，他地他比着阿里比年年呢，都在了那嘞，别来看嘛，对象哦，对象哦，你妈嘞，阿里路，丢路去，阿里路你妈比抽烟，阿里包裹哈，那是包裹嘞，老妈比，那是那不得路，那是没看阿罗，哪包裹嘞，老妈比，哪那不得路，加个加一，那是没看阿罗。那刚你下的看那个人呢，不得路了呗。提个提，那个那一提个提，那一些没看到，把路拿来好了。也是那那刚下看那个，哎，那里四八天也超过，哎，那里超八，阿公拢路拿来。哎，你一片伢子阿皮阿个，路里见阿妹见我个头边的，伢喊你阿罗，哎，这这这家，把地拉伢地拉做伢伊。इंद्रिय तमरा दीला बारी मगा तमरा दीला आजीवा बारी दोरी दीला पेशे आदने दीला दीला सो भी यहां ने मा तम ठाड़ा छी यहां ने मा सा जनाई सा लो मयाउ पेशे आदने दीला दीला सोरा दी पेशी लेबा 3000 ने खा मा बेबों बेनी सैते था सोरे एरेलो अचिन आ छी इंद्रिय तमरा दीला मेसी ना नखाउ श्या ले खाना को यहां ने लन तोरे खा मा तेंगा योमी तोरे सोरा अरा看那个个老皮多嘛，走路高的样，矮的样，吃老的样，大样皮多嘛，走路偏个顶个油开个啦。哎，没样样都没油没多留呀。哦，油皮多的是啥样嘛？走路，白一路印尼亚那边地啦，是啥嘞？白太大白的。那这个阿吉瓦巴里多的地啦，也喊你买起的。这个龙马的那苞米哟，阿龙马的那苞米哟，没啥好处的，阿达的来起的，阿达阿吉瓦巴里多的地啦。
ကျွန်တော်ရှိတယ်မြောက်ပင်ပေးပြီးတော့စားတာတွေရှိတယ်အဲ့ဒါတွေမလောက်ပါဘူး သူတို့เนี่ยရင်းနှီးအောင်အခုချဲကနန်းနှလုံးဒီကနန်းဆိုတာအဲ့ဒါအာဇီဝပါရိသုတ်တိတိလာချိုးတယ်သူတို့လောဘတွေဒေါသတွေပွားအောင်လိုက်လှုပ်ပေးပြီးတော့သူတို့အကြိုက်လိုက်ပြီးတော့အဲအဲ့လိုလေးလိုက်ပြီးတော့ရရလေးစားနေရင်အာဇီဝပါရိသုတ်တိတိလာဟိုဟာမလုံဘူးပေါ့မလုံဘူးခေါ်တာပေါ့အာဇီဝပါရိသုတ်တိတိလာမလုံရင်အိန္ဒိယသမ္ပရာတိလာအိန္ဒြေတွေစောင့်ထိန်းတာလည်းဘယ်မှရှိမှာမဟုတ်တော့ဘူးပြည့်စရာ
ठेंग छोप हो डुए, डी इंद्रे डे लोमो डुए, बाने बियाले सोये, तड़ी पियन्या नकुने बिया, तड़ी सोरे मिएने निया जारे नियारे मात्री ढा, तड़ी ढा ये तीले में, अम्मा वो मां डाइन तीले में, लू मिए आलू महो बावू ढा छेमा, लू धन जाए ले बे आधा लू धन मो बावू या ज्यादा महिमा धन कोई धन मरोगा ना महो बाबू अतं सुरा ऐरी मामा था बीबी न्यान्यान ठेला ये ऐसे सुरा पावन बेसी डे दबो अतं सुरा ले पावन बेसी डे दबो योग्य या ऐरी मामा था बी नाटे डसें तो बीबी न्यान्यान नाटे सें था डे ला ये आधी पावन बेसी डे दबो हाले बे शिप्या नेसा नेसा फिर डे डोखा डोखा फिर डे नाटा स मेरो नांसे ना इमशे आओ ठी बीरो दी बीरो लोचा मुरे मशे आओ इंद्रिये वो साउथ यान पाने साउथ में तड़ी चेन्या नकुने अगु ब्योगे रे छे टाइम में मेरो लेचे चीये तू भाले क्या बोला ले तिरियारी अपेरो मम्मा माउ भैमाशी रे दया ले कोई माशी रे दया कोई रे शी रे पसं को थोड़ो उसरा � कोई माफी बोलने दे दिया को बादा को ढोबी चीची को बादा वो चीन को आगो दुए मलाम दुए उला दुए रे बतू मा आगो से हमलो क्या का आधाई अरनो नाथो मिमी को दा आगो बाज रा अराउ जोरा और अंदर नागे सामी क्या को वे बाईस रा लंयों जे बेरे नीने बे जेजू जेने नीने कंप्यूटरे नीने तू आगो रे जोरा ढगेरो दिया लो ये दिलो फिर मेलो डाबे लंयो नाये ऐ जो लगे आगुआ मागा गोगो गो आगुआ गोगो गो चलो अरा युमा शी दे रे देखो जरो अदाई अरनो नारो गोगो दा आगुआ मातो जो पला आगु राले शी दे रे नो नारो का देवे मो नुआ ले जो आगु रे अरा अदाई अरनो नारो या चा ले तू अस्वेरे आगु लदेरे आगु रे ऐलो आओ आगो आमले को सही को आगो लो बियोरा सही काऊ मा लड़ी छराव दे पसादी आले काऊ ना सही मगाऊ ने लड़ी छराव दे पसादी काऊ मा मगाऊ मु सही मगाऊ ने बोगो हा पसागा ले मगाऊ लेगा ले काऊ मामला मगाऊ मु को आगो को सुरो बला चीरे बोगो हा दुगो दु दु पो आगो नाइना बो आगो रा बो ऐ लो युलाये मावाओ सही आगो का है सही काम सी है आशी है सही काम सी है अरा आमसी अरो सही को वे आगो का है ना को सही को आगो चाउडे से याले वे को जिमा वे पिता चाउडे से को चाउ मुफे बिरो मचाओ नो मगाऊने से को मगाऊना रे फे बी काऊ आ बदु आगो मले को वे आगो को सही को आगो भी को बादा को पिन सू सू ने वे ठेलो यारे सही को सही नो यो मावो ढाने खोटे वाले लोग यारे सुबह में तेरे दादा सुबह सही को सुबह सुने वे ठों सुबह बियां ठों ढाने ऐ लोग वे सही को बाने वे शिन ले सही ने वे बियां शिन हा केरी रो यो इने ढीका जाऊं यारे ऐरारे ले वे ने ने यो ढाने ढीका का कुना तना मना ढेजी दोंगु मा बलुआ ऐहिं चाले तो ढे� ताया मुगा लारे, थावा मुगा लारे, अन्नता न्यान बाँके ये बाप्याले, ठेठी ब्याल ढाने रे बने ताया मुगा लारो मलारो वु, चेना नेता मु मलारो, अमाप्यालो अम्मा याव दाये, आमा चेना से आमिशीरो, आमा जोआजे आले मिशीरो वु सुरा टूले, ऐडो न्यान बाबो जारो बेन्या साले, अन्नता निसाल, अलौसे� तो खाली जा रहा नडा नडा तो बिरो अलौसे चौ बिरो
အနတ္တဆရာတော်တို့ဘာလို့အဲ့လိုသုံးနေတာတွေရှိတယ်လား အနတ္တဉာဏ်ရတယ်လို့ဘာလို့လို့ ਨੇ အမှန်တကယ်ကအနိစ္စမြင်ရင်ဘာမြင်မလဲ အနတ္တကိုရောက်သွားလိမ့်မယ် တတွဲတဲ့တော့တတွဲတဲ့ပဲကြော်ပြီးတော့မရောက်ပါဘူး အနိစ္စမြင်အောင်ကြည့်ရမယ် ဘုရားကအနိစ္စဒုက္ခအနတ္တလို့စင်ပေးတယ် တချို့ကကြော်ပြီးတော့ဒါအနတ္တကိုအဓိကထားပြီးအာသာချက်ပေးပြီးတော့လုပ်နေကြတာရှိဉာဏ်စင်မှာတော့အနတ္တမြင်သွားရင်ဒိဋ္ဌိကင်းပြီဒိဋ္ဌိကင်းတာနဲ့တဏှာမာနတို့လည်းပဲပါသွားပြီတဖြည်းဖြည်းပျောက်သွားမယ်ဒိဋ္ဌိရရင်စပြီးတော့ပြုတ်သွားအယူမအားနေစပြီးတော့ပျောက်သွားအလုံးစင်မှာတော့ဘယ်ကနေစအနိစ္စဆိုတဲ့ဖြစ်ပျက်ကနေစမရှိတော့ပါဘူးဆိုတာကိုသိတဲ့ဉာဏ်အနေစ အဲ့ဒါအခုဒီနာဆရာတော်ဤတစ်ပါးရှိပါအနိစ္စဆရာတော်ဆိုတာသူကမှန်တယ်သူကအရိယနေစအရိယနေစရင်ဘယ်ကိုရောက်မလဲဒုက္ခတွေအနတ္တတွေတကြောတည်းပါသွားတယ်အနတ္တကိုယ်တော်ဆိုတာလဲထွက်လာတာရှိသေးတယ်เนาะအလုံးစင်မှာတော့အစင်မပြေပါဘူးအနိစ္စအနေသွားမှာအနိစ္စအနေသွားရင်တိကျအနတ္တမှာသွားဆုံးလိမ့်အနတ္တရောက်ပြီဆိုရင်အနတ္တဉာဏ်ပေါက်ရင်ဘာပြုတ်မလဲဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ် တဏ္ဍမာနနောက်မှသေးတာဒိဋ္ဌိရအရင်သွားတယ်ခဲဒီတော့အယူမားဆိုတာကြီးကအဲ့ဒါပြောခြင်းလို့ပါတော့အချိန်လေးနည်းနည်းလေးရောက်တော့ရောက်နေပြီအဲ့ဒါအရေးကြီးတယ်စတယ်လိုက်တုန်းကဒိဋ္ဌိအကြောင်းပြောခဲ့တော့အမေကျော်ပြီးတွေးတော့လွမ်းတာတွေထွက်ပေါက်ရှာရင်းနဲ့ဝင်ပေါက်ပါပျောက်တာတွေအဲ့ဒီဒိဋ္ဌိပြဿနာဟိုဒိဋ္ဌိမှာဟိုဆွဲဒီဆွဲနဲ့ဆွဲရင်အဲ့ဒါဒိဋ္ဌိ อายุมาเนี่ยซวยท่าได้ดีอมีนามฤเนี่ยซวยท่าเองไดฐิอะกูไอ้ดิฐิหาอมาเรยะเนี่ยอมาโหผีชินโลไม่อยากไดฐิตันลันนี้เนี่ยไอ้ดิฐิโกชินโลเบดอมมาไม่อยากดาลิบุตุดาพี่อองเปล่าดามีหลองนี่ได้ตุเดียวมีหลองกันเนี่ยได้ตุเดียวไอ้เด่นเนี่ยมาบ่ไอ้อินตะลงมีหลองนี่ไอ้คลเกาไอ้หลูก็เลยอยาก ไอ้มีงิ้งโหด้วยไอ้ไอ้คลเกาเนี่ยดูงิ้งโหลยาบ่ไม่อยากกูมีหลองคันเนี่ยได้จ้าเรียกเนี่ยมีโหงิ้งโหลยามล่ะไม่อยากเว้ยတော့มาไม่อยากดาลิบุตุดาเปิ่มัดทามีโหเรียกเนี่ยมีโหงิ้งโหลเว้ยတော့มาไม่อยากมีหลองคันเนี่ยราโกติยินมีเรียกเนี่ยถั่วถั่วပြီးတော့มาบ่าလို့อ่ะไอ้มีโหเปลี่ยนงิ้งยิ้งมล่ะไม่งิ้งล่ะงิ้งมั้ย မီးတော်တွေကနေမီးကိုငြိမ်းလို့မရပါဘူးဆိုတာကိုသေချာမှတ်ထားပါမီးကိုငြိမ်းခြင်းပါတယ်ဆိုရင်ဘယ်ကနေထွက်ရမလဲအဲမီးရဲ့လွတ်ရဟာနေထွက်ပြီးတော့အဲ့ဒီမီးကိုပြန်ငြိမ်းရင်မီးကငြိမ်းတယ်ဒါကြောင့်မလို့အမားတော်တွေကနေအမားကိုပြန်တတ်လို့မရဘူးဒိဋ္ဌိတန်လန်းနဲ့ဒိဋ္ဌိပြန်ဖြုတ်လို့ဘယ်တော့မှမရဘူးဒိဋ္ဌိဈာတွေကနေဒိဋ္ဌိကိုပြန်တတ်ရင်အဲ့ဒီဒိဋ္ဌိဘယ်တော့မှမ
ဒီကနေထွက်ပြီးတော့အပြင်ထွက်ပြီးတော့မှအဲ့ဒီဓာတ်ကြီးကိုပြန်ဖြေရှင်းရင်အဲ့ဒီအမဟာပျောက်သွားတယ်ပထမဦးစွာအမဓာတ်ကြီးဆိုတဲ့အယူမမိမိမှရှိနေရင်အဲ့ဒီအမတော်တွေကနေပထမဦးဆုံးခွန့်နိုင်ဖို့အရေးကြီးတယ်ထွက်ပြီးတော့မှဒီအမကိုတေချာပြန်ကြည့်ပြန်ကြည့်ရင်အမကိုအမတိုင်းသိလိမ့်မယ်အမတန်လန်းနဲ့တော့အမသိပါမလားမသိဘူးအမတော်တွေနေပြီးအဲ့ဒီအမကိုမသိအမတော်တွေကထွက်လိုက်တော့မှပါ
မီးရောရဲရနဲ့မီးကိုငြိမ်းလို့မရဘူးမီးလို့ရအောင်ရှောင်ပြီးတော့မှအဲ့ဒီမီးကိုငြိမ်းမှာမီးငြိမ်းပြီးသွားရင်တော့ကိစ္စပြီးပြီအခုအမားတန်းလန်းနဲ့အမားရောရဲရနဲ့အမားကိုပြန်ပြီးဖြည့်ရှင်းလို့မရဘူးအမားရဲရနဲ့အပြင်ကိုခဏလောက်တော့ထွက်လိုက်ဩအမားရှိနေပေမဲ့အမားရောရဲရနဲ့အပြင်ခဏလောက်ထွက်ထွက်ပြီးတော့မှအဲ့ဒီအမားကိုရှင်းပြီးတဲ့နေ့တစ်ပိုင်းနဲ့အဲ့ဒီအမားဟာကိစ္စပြီးသွားလ
ဘာကို အရင် ဖြုတ်ရမလဲ ဒိဋ္ဌိ အရင် ဖြုတ်ပါ ဆိုတာ ဒိဋ္ဌိကို အရင် ဖြုတ်ပါအောင် ဆိုတာ အဲ့ဒါ ပြောတာ အယူမားကို အရင် ဖြောက်ခိုင်းတယ် အယူမား တန်လန်းကြီးနဲ့ အဲ့ဒီ အယူမား မပြောက်ဘူး ဒါတော့ ညာတပရိညာ လို့ ခေါ်တယ် ညာတပရိညာ ဆိုတာ အသိဉာဏ် လေးနဲ့ ဒိဋ္ဌိကို အရင် ခွာ ဒါ အမာတော် တွေ ကနေ ထွက်တယ် လို့ ခေါ်တယ် အမာတော် တွေ ကနေ ထွက်ပြီးတော့မှ ဖြစ်ပြက် ဝိပဿနာ အနိစ္စ ဒုက္ခ အနတ္တ နဲ့ ရှု အဲ့ဒါ ဆိုရင် အမာ ပျောက် သွားတာကို တွေ့ရလိမ့်မယ် အဲ့ဒါလိုမှမဟုတ်ဘဲနဲ့ ဒိဋ္ဌိ ဆိုတဲ့ အယူမားကို ညာတပရိညာ ဆိုတဲ့ အသိလောက် လေးနဲ့မှ မခွာနိုင်ဘဲနဲ့ လှဲ့နေလို့ကတော့ အဲ့ဒီ ဒိဋ္ဌိ ပြုတ်ပါမလား မပြုတ်ပါဘူး နိစ္စ ဒုက္ခ အနတ္တ ခြိုက်တဲ့လောက်လှုပ်
Midoriya niradu mi nyayong lulu mayadalo. Amma dhanane ari amma veroma mapyavu. Dayamalo ku pariti vesipi kanaro peta. Mapeta nae yamla maya. Mapeta nae amma umamiyamu. Dayamalo ku naruwa pelaida. Amari pelaida. Mimiru ma ma ni jare. Sapabi ma re. Natao mi ma ni jare. Payaniya ni ba ni jine le. Saya ni jine ja. Besaya ni nya saya ni ne. Eri banyariya jatanari tibiro. Takama nyanyamu o mayahu. Ero besaya ma malane siyari khana peta. Jesu gana mogu duroha tobare. Tore pokure tobare. Toro peta biro baya bire nilanyang dain deja ji. Khanaro amareya twalai o. Twa biro ma deja ja ji yen. Amao ma dain trilegu. Tidak kajar lo, amau mah dah tidak senkama, amah piau mula mah piau la, piau deh. Tiada tidak ni piau gua piau, aci macam mau tu lah. Madi yang lo ada ye ni lo, tak kolong mah pan ni lo. Tidak ni tu jaya ni amah piau gua piau deh. Amau mah mah tidak ni tu jaya ni, adi amah berma salu meyaro. Kita jom lo, aku piau kere dah me, aju mari gua piau puyan dua, ye jiba le, nada niya. Anadanya ya bo dwe, amaroriya ni do khanatwa ba. Khanatwa bi do, bhaya ni sa shum le, anaysa dhoka anada. Anaysa dhoka anada ma ngama baadhi ne, dhuma baadhi ne, pogo tatwa ma baadhi ne. Piyambaga lare ya re go, tadhi sore ya ne, niyati nanakongsa khanakwa ni pipo la me. Mien la me, dwe la me, di la me ya re go, tadhi sore ya ne thao ji. Siya mango decha ji bi do, piyanya sore sinyanyan dhoudanyan piyan, mashiro ra go di. Masyarakat itu, senyap barat, makau mahu sura. Ayo, mami senyap itu jauh kai mah mahu, ko bai mahu, no, ko bama dalu meja, ko mada na ini kisah sura, nada niang bawang doa. Erlu doa lai ye, endri lom wali, hari lom le, endri lom eh. Nanti nana kau jahkan aku, wen lah demi aha. Karena ye si barat sura, madam lom bau sura, endri. Jadi, ini re, na ini re, ada di lawan ini, ada di lawan ini. Nasi nampi de, timu timu, lawan mu ma, timu timu bersih rom eh, lawan mu ma malaroh bau, malaroh jaroh ini, ni ebiro, ebiro lumiau lima. Kadi jauh ni ada ko, tadi jalan lawan ibadi ko aku pihon na tau jibo, ya na tau biro, dukan eh dusin, ini biola jaroh terus miahbar eh, lawan tu bos yang lewe par eh, ayma. Jadi yang ni dia lalu yang ni lekai sa bina mana? Bina na wo desa ma biro, palu am le soye sa fi ang sa. Alau tu bo ma, pertama udo sa fi ang sa. Sa fi ang ma masa ino, pema meyau bo. Sa fi ang sa la ye, abe wana bi siye tu bo dia ya, teche kani, neche, neche kani, tungje, tungje kani, leje, taka taka ni agong la le. Masa lima masa la ino. Kemana mesin ni dong sura, siapa ramla, mana siapa tahu.